အားလုံးပဲမင်္ဂလာပါရှင်။ယနေ့မြဝေတင်ဆက်ဖတ်ပြပေးသွားခြင်းနဲ့ဝတ္ထုတော်လေးကတော့ဆရာမကြီးမုံမအင်းလျာရှိတာထားတယ်။ဘီရှော့ဟုံးနဲ့ဒေဝီဆိုတဲ့ဝတ္ထုတော်လေးပဲဖြစ်ပါတယ်ရှင်။ဒီမနေ့တူလိုက်ပါလို့နားဆင်ပေးကြပါအောင်နော်။ဘီရှော့ဟုံးနဲ့ဒေဝီနနက်လီနာဤထိုကလေးကမက်ဆန်မြင့်အရာကနိုးနေသည်။အခါတိုင်းနဲ့နနက်9နာရီဆိုနိုးနေကြဒီနေ့ကတော့ပူပြီးဝီရိယကောင်းစွာအရာထသည်အစောကြီးရှိသေးတယ်မဟုတ်လားဆန်းရဲ့ဘာထလို့အောင်မလို့လဲဘေးမှာအိမ်နေတော့ခင်မုံဖြစ်သူကိုတင်အေးကစိတ်မရှိတဲ့တဝက်ဟန်တာတဲ့တဝက်ဖြင့်ပြောလိုက်သည်ကိုတင်အေးညဆောဆောအိတ်တက်သူမဟုတ်ရုံမှာဘလောက်ပဲပြင်ပန်းခဲ့သည်ဖြစ်စေညရောက်ရင်စာတပုတ်နှစ်ပုတ်များမဖတ်ရပဲအိမ်မပြောတဲ့တကတရံလုံးချင်းဝတ္ထုကောင်းကောင်းရရင်ညနေတကောင်တိုင်အောင်ဖတ်တတ်သည်ပြီးမှနင်းနေချိုက်ချိုက်အိပ်သည်ထိုကြောင့်နဲ့စောစောအေယာကနိုးလီမရှိသူအေယာကမနိုးခင်လှုပ်လှုပ်ရွရွဆူဆူညံ့ညံ့လှုပ်လှင်လည်းမကြိုက်မဆမ်းမြင်ကကလေးတွေချောင်းသွားဖို့အတွက်ညင်သားစွာလှုပ်ရှားပြင်ဆင်ရသည်ယခုလဲသတိထားပြီးလှုပ်ရှားသည့်ကြားကကိုတင်အေကနိုးပြေအောင်နိုးသွားသည်ဒီနေ့ကလေးတွေဆောင်မွက်ရှိလို့ပါမဆမ်းမြင်ကတူတူပြောပြီးချင်အောင်အပြင်းမဲ့သူထွက်၏ညာကလည်းသူတို့စားချက်သားပဲကွာမနိုးပါနဲ့အေကြီးဝဝအိပ်ပါစေမနိုးပါဘူးဓမင်းထချက်မလို့ခက်မြမြန်ပြောပြီးမိဖို့ကြောင့်ပဲတို့ချိန်လန်းနေသည်ကလေးတွေကအိမ်ရှိအေကန်းကိုရှင်းလင်းပြီးချင်းအောင်တလုံးဖြင့်အိတ်နေကြသည်ဆောင်းမီးဝဲကပဲချိန်လဲမျိုးစီကြောင်သွားဟန်တူသောကိုတင်အေးကလမ်းမင်းနေပြန်သည်ဒီနေ့မှဒင်းကအိတ်ဆက်နေလိုက်တာဟုမဆန်းမြင်ကစိတ်ထဲကရွရွနေမိ၏ဆယ်နာရီခက်ပြက်ပြက်ပင်ပြေးလိုက်ရ၏တကယ်တော့ဆယ်နာရီခွဲကမှဆောင်းမီးဝဲစားမည်သို့သော၉နိုင်ခွေကန့်သွားရမည်ထမင်းချိုင်းထည့်သွားရမည်နဘာသာဖြည့်ရမည်ဆိုတော့တနေကုန်ထိုင်ဆောင်ရမည်စာမီးဝဲရက်တွေမှာလိုက်ဆောင်ပေးရတာအစဉ်အလာဖြစ်နေခဲ့ပြီဒီရက်မှမှကြောင်းမလိုက်ရင်ကလေးတွေမျက်နှာမကောင်းတတ်ကြကျောင်းကျူဒီကာကလည်းစာမီးဝဲရက်ဆိုရင်တခြားကျောင်းနဲ့အချိန်တိုက်ပြီးမှန်မှန်လာမကြတဲ့ထို့ကြောင့်ဒီရက်မှကျောင်းကိုမလိုက်မဖြစ်လိုက်ရမည်စေနိုင်မှဖြည့်ရမှာများကွာခုမှ၄နိုင်ရှိသေးတယ်ခါတိုင်းနဲ့၈နိုင်ကျောင်းသွားကြတာခရင်ချင်းဆိုမိတာပါပဲကုတင်ရင်ဒီမကြည်မနဲ့မိတွင်းရင်သူပါချနောင်အပြင်ထွက်ကစပွဲပေါ်မှာစေးဘောလိုက်ကိုကောက်ခွာလိုက်လေသည်သူဒီနနက်စောစောအေးအေးဝဝမအေးရရင်စိတ်တူတတ်သည်အိုးလူစရာရှိလို့ပေါ့မဆမ်းမြင့်ဒီခက်ဆက်ဆက်ပြန်ပြောပြီးဟင်းကမနဲ့ညချက်သွားရမှာရုံအတွက်လဲထားခဲ့ရမှာအိမ်မှာလဲရှင်းလင်းလျှော့ဖို့ခဲ့ရအောင်မယ်ဟုဆက်ပြောလိုက်လေသည်စာမီဝဲရဲ့မလျှော့အားလဲနောင်နေမှလျှော်ဖို့ကွာအိမ်မှာကိုယ်ခွဲမရှိ၍မဆမ်းမြင့်ပင်မနာတော့ကိုတင်အေးသေးပါသည်တခါတခါတော့လဲမိမကိုသနာသည်ရာသည်မြလာကလေးနှင့်လောင်းငောင်းသုံးကားအဝိလျှော်ကားကိုပင်ပြရမှာနှမျောသည်ဖြင့်လူမငါပဲကိုရန်လျှော်သည်ခလီသုံးယောက်ကိစ္စဖြင့်ကျင်းချေလဲပြီးသူကိုယ်သူပင်ဖီးလင်းပြင်ဆင်ဖို့အချိန်မရတဲ့တခါတည်းကိုတင်အေးကသနာသည်ဖြင့်တက်မှာတက်တာစီတော့ရဲ့လို့ကိုလုံးကြီးလေးအင်းကြီးလေးကိုပါတာလျှော်ပြန်တော့လဲစပြားနဲ့မစင်ဘူးဆိုကသူကိုတိုင်းပြန်လျှော်သည်ထို့ကြောင့်နောက်တခါကိုကြီးဖို့စိတ်မကူတော့မဆမြင့်ပါမှပြန်မပြောတော့ပဲမိဖို့တွေဝင်ရင်တွေဦးတဲသည်တမင်အိုးစီသည်အကိုပြန်အိတ်ချင်အိတ်ပါလားဟုချူချူတာတာပြန်ပြောကတယောက်ထဲလှူရှားနေသည်ကိုတင်အေးလဲဆောင်းကောင်းမှုချုံကပြန်အိတ်ပြောဖို့ကြိုးစားရသည်ဒီအခိုက်တန်မှာပင်ယူသားသောစနီးမယားအကြောင်းကိုတွင်းနေမိသည်မဆမ်းမြင့်သည်အထက်တန်းလွားမှဆင်းသက်လာသူမဟုတ်မိခင်နှင့်အတူနေမှရန်ကုန်ပြောင်းလာပြီးတာမွေမှအိမ်လေးတစ်လုံးကားကအမေကြီးကဇေယောင်းသည်မဆမ်းမြင့်ကအချုပ်သင်္နန်းမှတက်သည်ကိုတင်အေးလဲနေမှကြောင်းလာတက်ပြီးရန်ကုန်မှခြိချဖို့ကြိုးစားခဲ့ရသူတယောက်ပါပဲသို့သောကိုတင်အေးကတော့ခင်နောက်မကြလာသောမြို့လီတစ်မြို့မှအသင်အတင်ပြေးဆောင်သောမိဘများကဆင်းသက်သည်တက္ကသိုလ်ဝင်ရသည့်အထိပညာသင်ရသည်ပြီးတော့အထအလျောက်ယာတုလေးလည်းရခဲ့သည်ကုတင်ရင်လူယာရှိငယ်တယောက်ကယိုယိုအေးအေးမဆမ်းမြလို့မိန်ကလေးကိုယူတော့ပဝင်းချင်းကနည်းနည်းတော့အံ့ဩကြသည်ပင်သို့တော့မဆမ်းမြသည့်ယိုကုံရှိသူတက္ကသိုလ်ပညာမတတ်တော်လဲလူမှုရေယာနာလဲသူသူညာနေသူအလိုက်အတိုက်ဝင်ဆန့်အောင်နေတဲ့သူပြီးတော့ရုပ်ရည်အားဖြင့်လည်းရင်ကျေးပြပြသူကိုတင်အေးကတငယ်ချင်းမိသားစု၏အိမ်မှရုံတရင်တလန်းနှင့်မဆမ်းမြင့်ကိုမြင်တွေ့ဆုံးမခဲ့သည်။များမကြာမီမဆမ်းမြင့်မိခင်ကြီးဆုံးသွားတော့တနာစိတ်ပူကလက်ထပ်ယူခဲ့သည်။
တခြားမိမသားဆိုရင်တော့ဘလောက်ချက်တယ်တဲ့အခါမှာလျှောက်ချားကိုနဘူးနစာလှုပ်ကြမှာပဲမစမ်းမြင်ကသူ့ဘဝသူနာလေသူအိမ်နောက်တာဝန်တွေဖြင့်မအားသည့်ကြားကဝင်ငွေလဲနေနေပပရအောင်ဆိုပြီးရက်ွက်ထက်ကပစိုးလေးအစာဟိုဟိုတီတီချိုးထည့်လေးတွေကိုလည်းလက်ခံကဆက်နေလိုက်သေးသည်မိဘချောင်ထဲမှမစမ်းမြင်အတန်ပလန်များကိုနားဆွရင်အတွေးဖြက်ခါပြန်လဲအိပ်ပျော်စားပြု၏ကတင်ပြီးမှမိချောင်ဖြက်ခနေပြန်လင်းလာသည့်အချိန်တွင်တော့နနေ9နာရီထိုးပြီးမစမ်းမြင်လဲမှန်ရှိထိုင်ကအလပြင်းနေလိမ့်ပြီအလိုမမိမဒီနေ့စိတ်လို့လည်းရအလရီဘာရီပြင်းလို့ပါလားစပင်းမတူမရှိကိုနောက်တွင်စူသိမ့်ပြီးစညက်ကြီးကြီးတစ်ချောင်းဖြင့်အလွယ်တကူညက်ခါအပြင်ထွက်သွားတတ်မည်ဖြစ်သောမဆမ်းမြင်ကိုဒီမနှက်ထူးထူးခြားခြားစပင်းနောက်မှခြားခါစညက်လှလာလေးဖြင့်တင်းညက်ထားသည်ကိုအိုးစွာသတိပြုမိ၏တလောကပင်ဘာစိတ်ကိုရသည်မသိစပင်းကောက်ချင်သည်ဟုဆိုကမတူမရှိညက်ကောက်သည်တိတ်အချီရဆိုးအောင်တော့မလုံနဲ့ကွာဟုသူပြောခဲ့သည်ယခုတော့လည်းပို၍ကြီးကောင်းလာသလိုသူထင်မိ၏အခုသမီးကပြောတယ်။ကြောင်ကိုလာရင်တောသူကြီးလိုလုံးမလာပါနဲ့။လလပပပြင်ဆင်လာပါတဲ့။သူတငယ်ချင်းအမေတွေကတိတ်လှကြတာပဲတဲ့။ဟေး။ကုတင်ကြီးအံအော်မိသည်။ဒါကြောင့်သူမိမဝရိယကောင်းစွာစောစောစီစီထားပြီးအလှပြင်နေတာကို။ဟုတ်တယ်ဘေဘေရဲ့မမရလေ။ကြောင်လာရင်ဘယ်တော့မှလှလှဝဲမလာဘူး။ဒါကြောင့်သမီးကလှလှလေးဝဲဖို့ပြောတာ။သမီးလက်ကအိယမထလာပြီးပြောနေသေး၏။ကိုတင်အေးခလေးသုံးယောက်လုံးကိုဘီရှော့ဟုံးဟုခေါ်ကြသောနာမည်ကြီးမူလာတဲ့ကျောင်းမှာထားခဲ့သည်အသင်ပြကောင်း၍စာမနာမည်ကြီးသလိုမျက်နှာကြီးမိဘများကြောင့်အပြိုင်အဆိုင်ဝှစ်စာကြရမှလဲနာမည်ကြီးသည်တာကြီးကလေးနဲ့အောင်ပြီးကျောင်းပြောင်းသွားပြီးဒီတုန်းကမဆန်းမြမခလေးငယ်တွေဖြင့်မအားနိုင်၍အကြီးကြီးသောနေ့အများတွင်ကျောင်းဖို့ကျောင်းကျူကိစ္စကိုသူပဲလုပ်ပေးခဲ့သည်ယခုတမိအလဲမှာသူ့အမိကိုရိုင်းလိုက်သည်ဟုတ်တယ်အကူရဲ့သူတို့ကြောင့်ခလေးအမေတွေကလေအပြူအထောင်ရှုံးပေးရတယ်ပြင်ဆင်ထားဝတ်စားထားလိုက်တာများအကူရဲ့ယခုတနေ့နေ့အတွင်းမှာမဆမ်းမြင့်ဝတ်ပုံစားပုံပြောင်းလဲလာတာကိုကုတင်အေးပြန်လဲစဉ်းစားမိလေသည်သူလည်းခမျက်စိရှိလာတာပဲဟုအောင်းမိမိခဲ့သည်အော်လက်စားတော့သမီးရဲ့ကြောင့်ကတင်ပေးတာကိုဖီဖီရဲ့တခါတော့သမီးတို့ကိုဖီဖီယုံကလာကြိုးရဲကားနဲ့ကြောင်းလိုက်ပို့ပါလာရင်ဟုတ်တာပဲအကူရဲ့သူများတွေကသူတို့ယောက်ျားပဲရုံမှလုပ်တယ်ဘယ်အရာရှိကြီးဆိုတာတိတ်ပြောကြတာကျမကအဲ့ဒီလိုတော့မပြောချင်ပါဘူးအကူတခါတော့လိုက်ခရင်ပြီးတာပဲကိုတင်အေးခေါင်းခါရမ်းပြီးရေချိုကန်တို့ဝင်ခဲ့သည်တားကြီးကိုတော့ယုံသွားရင်လမ်းတင်တစ်ဖြင့်ကားနဲ့ခေါ်သွားရသည်တမီးချောင်းကိုတော့မလိုက်ဖြစ်ကျောင်းကားနဲ့ပဲသွားစီရသည်ရာတို့အဆင့်တက်ခါစားအခွင့်ရေကိုလည်းလိုတာတက်ပုံမယူဝင်ပြီရီချိုကန်ကထွက်လာတော့တာမီးတရွေတောက်တောက်ပပဝစ်စားဆင်ရင်ပြကြပြီမဆမ်းမြင့်ခါကားလုံးကြီးသည်မကြခင်ကမပူစားစပူပူစား၍ဝယ်ပြီးခဲ့ရသောပါတိတ်လုံးကြီးဖြစ်သည်ယခုမှပိုသဘောပေါက်လာသည်တဏီကုံဆောင်ရမှာဆိုတော့တားငယ်ကူပါခေါ်သွားမင်းထမင်းလေးသုံးယောက်စာထည့်ရမင်းအကိုတို့တာပါနေရအတွက်ကဒီမှာမဆမ်းမြင့်သည်ထမင်းမှုများချိုင်ညာကိုလည်းပြင်ဆင်နေသည်ပလတ်စတစ်ချင်းကအသစ်ရေဘူးစောင်းနေစဉ်ခင်ထိုင်မှုပလတ်စတစ်အခင်ပြီးတော့ဓာတ်ဘူးမင်းတို့စာမေးပွဲဖြေတာကလည်းပျော်ဝဲစားထွက်တယ်လို့ပါပဲလားစုံလို့ပါလားကွာပြူပြူးဆူဆူမဆမ်းမြင်သည်ရခင်တလောကသူတော်ဝင်ဖြင့်ဘိတ်သူရောက်စင်ဝဲလာတော့စတီထမင်းချိုင်ကြီးထုတ်လာသည်စာမေးပွဲကတော့ဖြေနိုင်မည်မဖြေနိုင်မည်မသိရတာမီးတွေပြင်ဆင်နေပုံကိုကြည့်ကကိုတင်အေးစိတ်ပြက်လာသည်သူတို့နောက်ဆုံးတော့အများဆန္ဒအရသူတို့တွေကိုယုံကလာကြိုးတော့ကားဖြင့်တင်းကကြောင်းရှိအရောက်ပို့ပေးကြရလေသည်ဘလူဝဲပြင်ဆင်လာသည်ဖြစ်စီအများအလဲမှရှင်လိုက်တော့မဆမ်းမြင်မှာပြိုင်းတို့အလဲမှကြီးကန်းတဖွေရေပါစာမီဝဲရဲ့ဆိုတော့မိခင်နိုင်လိုလိုလိုက်လာကြတော့ကျောင်းဝင်းထဲမှာဖျားဝဲတမျှစီကားလာသည်ကားတွေကျောင်းဝင်းထဲမဝင်ရလေတော့ပြည်လမ်းမပေါ်ဂါဒန်နှစ်ထပ်သုံးထပ်ဖြစ်နေ၍ရင်ထင်းရဲဆောင်ပြီးနေရလေသည်မဆမ်းမြင့်တို့သားမိစီလာသောကုတင်အင်းယုံကြိုလေးပင်ကားလေးသည်လည်းကားကြီးကားငယ်တွေချာတိုးရင်မတိုးသာ၍နေရာမှာရပ်ပြီးခတ်တုတ်တုတ်ဆင်းကြရသည်။တမီးရဲ့အတန်းတူကလေးအမေတယောက်တလေးမြတွေ့မလားဟုကြည်တော်လဲမိသူမြမတွေ့ရ။ကလေးတွေကကလေးအမေတွေပါမုံဆိုင်တွေမှာတိုးဝိနေကြသည်။ကလေးကိုချိန်ချပူစားကားစာဖိတင်သူတင်နေစဉ်ကလေးတွေမှာကောင်းဝင်ဖားဖားခြေစွပ်ဖက်စသည်ညာကြောင့်ချွေးဆိုသူဆိုနေကြသည်။
အချိန်နီး၍ကြောင်းတကားပိမှခလေးတွေရှင်သွားပြီးအမေတွေဤပွဲကိုစားကြရသည်နီးစက်ရအောင်စုလိုက်ပါလာသည့်အခင်းလေးတွေပြန်ခင်းပြီးထမင်းကြိုင်ဖွင့်သူဖွင့်လေသည်စိန်ချွန်းစိဖက်အပေါ်ဆက်၍သွားသူကသွားသည်ဝိုင်းဖွဲ့ကလက်ဖက်စားသူကစားကြလေသည်ခမွန်တဲ့အကြောင်းကားအကြောင်းစိန်အကြောင်းနိုင်ငံခြားသွားသည့်ဆွေမျိုးရင်းချတွေအကြောင်းအိမ်ပေါ်တွေမကောင်းကြောင်းဟိုမင်းသားနဲ့ဟိုမင်းသမီးအကြောင်းနောက်ဆုံးပေါ်အင်ဂျီစလုံကြီးစများအကြောင်းရောက်တက်ရရပြောရင်ကလေးရင်းပညာရေးအတွက်အချိန်ကုန်မမသိကုန်စီရသည်မဆမ်းမြင်ကသူကိုယ်သူဘလိုပဲအဆင့်တန်းမြင့်အောင်ပြင်ဆင်လာလား။အော်ဓက်ခန်ကိုကကွဲပြားနေပါကလားဟုတွေးမိ၏အကိုဖက်တဲ့စာအုပ်တအုပ်လောက်ဇွင်လာရအကောင်သာဟုယခုမှနောင်တရနေသည်ဟိုဖက်ကကလေးအမေရိကတကြောင်နဲ့ထွက်ငယ်ပေါင်းချီပေါ်ရဖြစ်ဟန်တူ၏ယူပင်စီနဲ့တွေ့သည်လားဘာပြီးလာနေရဲ့ဆရာသူယောက်ျားရောဟိုတလောကစားသည်ဖြင့်သူတို့ချင်းအချိတ်အဆက်ရှိသောဇကားရီပြောကြသည်မဆမ်းမြင်မှာကိုတက်သားသူအပေါ်ဝင်တူမစ္စရိယာစိတ်မရှိတဲ့သူတို့ပြောတာတွေအငေးသားနားထောင်ပြီးလက်သေးချီတဲ့ကအစတသက်ရရက်ချေတော့နိုင်ကြသောသူတို့အလှကုန်ကြီးနေမိသည်ဟေးဟိုးဟုတ်စာဒေဝီမဟုတ်လားဒေဝီကတော်တော်လှလာတယ်နော်ဝိထာတော်ထင်နေတာပဲလှလိုက်တာသူတို့စကားကိုတိတ်တခုနားထောင်ရင်သူတို့မင်းငေါပြရာတို့မတိမတားလိုက်ကြည့်မိသည်ခလေးမိရဲမှာရုပ်ရှင်မင်းသမီးတို့မြလာသူတွေလည်းပါသည်ပဲသူတို့ပြောသည့်ဒေဝီကဘယ်သူပါလဲတိတိချာချာကြည့်တော့လေကြောင်ဝင်းလေးကိုလမ်းလျှောက်၍ဝင်လာသူအမျိုးသမီးတစ်ဦးကလွင့်၍မိသူကိုမှမမြင်ရကျန်သူတွေကထိုင်နေကြသည်တိချောင်းထက်ကြည့်တော့လေထို့အမျိုးသမီးကိုပဲပြောနေကြောင်းသိရသည်ထို့အမျိုးသမီးကပြောပါလောက်အောင်မလားအေးဟဲဒေဝီကလှတယ်နော်ငါလေးသဘောကျတယ်မဆန်မြင့်တော်တော်အံ့ဩနေသည်ရွက်ချမ်းရေချိုမိမတယောက်ကိုဘာကြောင့်များသည်လောက်တောင်ချီးမွှဲနေကြပါလဲအနားရောက်လာ၍တည်တည်ချာချာကက်ကြည့်တော့လေပို၍ပင်ဆိုသည်သည်မဆန်မြင့်မနေနိုင်တစုံတရာပြောဆိုခြင်းသည်အနာကအတူထိုင်နေသူကလေးမိကလည်းကောင်းငုံပြီးသူ့မွေထိုးနေသည်ဒေဝီဒေဝီဆိုသည့်အတန်တွေကဟိုဘက်ဝိုင်းကပိုကျဲလောင်လာသည်ဒီဝီဆိုတာဘာတူလဲဟင်သူတို့ကလှရလှရပြောနေကြလို့သူ့အဖော်မိမကခေါင်းမော့ကြည့်သည်ဟိုဘက်ဝိုင်းကိုလှမ်းမြင်သည်ပြီးတော့သဘောကျစွာပြုံးလိုက်သည်အိုးဒီဝီဆိုတာလုံးနမည်မဟုတ်ဘူးတော့ဟိုမိမဝတ်ထားတဲ့လုံကြီးကိုခေါ်တာအဲ့ဒါဟာခုပေါ်တဲ့ဒီဝီပါတိတ်လीမဆမ်းမြင်ပါဆက်အဟောင်းသားဖြစ်သွားသည်ရှက်လိုက်တယ်မှမပြောနဲ့ချိန်ပြီးရဲလိုက်မိသည်သူ့အဖော်ကအေးအေးဆေးဆေးနေတတ်သည့်မိမမို့တော်ပါသည်ဟင်ဘာပဲဖြစ်ဖြစ်အိမ်ရောက်ရင်တော့အခုဟိုဒေဝီအကြောင်းပြောပြပြီးနောက်တစ်ခါဝယ်ပေးဖို့ပူဇော်ရပြီတော့မြင်ဟုတ်ကဲ့ပါရှင်ဆီယမကြီးမမအင်းရရေးသားခဲ့တယ်ဘီရှော့ဟုံးနဲ့ဒေဝီဆိုတဲ့ဝိတုရိုလေးကိုဖက်ပြပေးခဲ့တာပဲဖြစ်ပါတယ်ရှင်နားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုလည်းကျေးဇူးအထူးတင်ရှိပါတယ်နော်အားလုံးလည်းဘီကင်းလို့ကျန်းမာကြပါစေရှင်